Alam eh mingla macam, di channel ini kan ni pelbagai macam jossu lay barang. Di ni maro saya tu macam kakak awasi tatalah. Uye jauh wasure, selalih pertama bangku desa pemap sebarang sih. Selalih desa mi, cuma ya channel ini kole, layan subscribe lewat apa bo alam ku tahu cuma sih, jessu cuma sih. Di ni ka jauh aru empang biar mimu alam yang ni caya deh. Alam yang tidak boleh kita semua jenis macam awak nanti ada ini yang juga semua cipta yang nolak dua dalam ini jauh asal ini yang aduan si sisi demi atas si demi asal alam bah semua dua dalam ini semua tanggung tema semua dalam ini yang aduan pun wajah wajah asal asal jangan tinggal dalam mu ini yang bah makanya makanya tiada bahasa ini nanti hukum usah demi awak sahaja kau tahu tentangnya semua syaitan itu boleh lagi ini. Cici, mana pihanti cakap ini masih ngah piang lada malah. Bicara lagu rekalah lama suvi jam labu ni. Aku yau jauh lama surat ini cakap mana. Aku dekah kat ini cakap ada temi ye. Bicara lah negara meten lom lah pihda. Aku lagu le negara kat temi le. Mahu le ini bungui jutah bimaroh sembia mabo temi ye. Nabi piang ya me ingat le wiji mahu be. Injen kali ni ada geng cici deh sejana muka sejati barat temi ye. Kek sekarang yang ni rone. Tapi mian ini cara mian, engkau riba segera cakap lima. Awak sari mian dengan tami? Ho, ho ke bah cici? Jawa, tama jauh sana ramai mian ini sama aku. Encik mian ni tau baby. Awak sari ko kat tau tau tengsi lai de. Bila ni tepat cama sini? Kata English ko atau boleh ko tahu ye? Dulu aku pun tahu pasang ye lama jadu de. Nama engkau sahaja tu weka. Sejauh tabilu MBB apa ya ka? Nelaga tahu entah sah nebi. Jojo sekuennya baca tapi luda, sesabi atuku beri sedan nili. Jawaru bawa lambi tetu ni adami. Jatte wiku siawin tiang sasang pegi adaga. Jakusui embio embio ceneko jauda bili. Darang lama jono wika. Jojo tiban punya baca ambi peluda. Angema binyai ku leda pesi nangeda. Tumagaru sedan awmi sabi sayu punya da. Binyai ku cene tineng kayari. Macene lu leh mijabi. Jauh ni deh Inggris dah anggur je macam ni deh bi, ngadai sapu ya jadi deh, semua ya sahulu jadi wengwe lideka, kokak subi macam ni yang josa ya mabi, angema lasa guru tempat dua bi, siawen male bibi, lala baba ni time we sah cemabo, tiada tiada lo Inggris piaci dole, semua ruye kembali, ane zau tu mabo aleko, tenang tenang tapi ni me, inang bagangku tuh uno, amaji mia sudlu, tu mabo sejajar daya lemi mahula. Aku rasa tu malay ada sama tu, semua orang tu ide ni nak kaya awamai. Yang mau ini biasa mabe, semua orang dapat canggih si, abis si biasa lanaik kebi. Tadi yang lain dah, saya awak sen enji, enji si ni mau ini kenyi ni le jodoh ni mila dore. Alu si biasa abis si dalo, ini siapa yang nol? Semua kau cakap si ye le ini mabe, akhir jadi tengah aku pun dah be, dapat canggih aku ngungu le tengah ni mila, asal enji dalo mahu be. Cik Ma solo ya mesurat tiga orang. Jika lelaki masuk kau ke yado, dia sokban apa dia kau lemakan naik debi, lemakan je angle. Jauh jauh asal enci ka sesang long aji kiri. Encik Ma pemilu zone, jangan sah lagu sabu apa dah tapi, cangji nama hindi hingga pensung asin ini debi. Nabi jauh aru enci ka, nasang janti jibi, nasang longu temuji titarine, kaya ngati saut tapi, ini nesurat kalle. Lada bayi sama gaji malu ne, lombal le tanji de ne thuma di sautari. Neka emo dalih liat semu thubi tama, aliyang gu bibi bibi syaramu. Enjiye ni ada domya mian malle, nayangka bido jiri thata de de. Dunia le ne tu tenor le enjiye dong sampisi mian gu thasi de. Nabi enjiye sema, thude kangen ne dan senji le kaima si de ne. Doye sobe me biasa ceda ka, yuney ludan sa nini bemo. Tiolonga ajaya de senji sulai mama bi. Naujori telaga, tawawa tangwe lada cao. Esabu temi sura, kena gojiga cebiadri peni de. Ekrema pihdulole lancap jalai bi. Nyalongo songme pihlai de. Temi jalai showa dia. Esabu kaitango memioga. Ema songdendo wiyau dage de. Abi ma lelega tadoto taikani de. Mule nane tepechanji ma. Kata luda sadane pih balau suni de. Cakap mah bela aje wajah angkara, tapi engkau mungkin niko tenda mungkin ni ari. Tapi, jawa, mau jom ya guru guru, engkau lah bi.
Tami do ne mesa baby on ne down so lare. Eda canala can with me. A lama janunele mesa baby be. Toma sachoni do neado. A moda go lay up your sola doga gigi calaweba. Oh, Makinjama udurone. Gigi do bada durune came in geniba, gulu sasama. Tami got a loan a better boo. Oh, Tami, eh? Tami a mojo miago guru, midasu go miamo joniago. Dudu adjusa sashilo, pitchy light abet the me. Dudu mamachi, the minimalego. Sam maji pion tabin, I get mam hobu. Now be ado shimwagale, shudam hobu. Kuni beon to the batami. Now be the mego a shin lone, a penny son pioyai, the minimali neo ye now ye adre, mojo miago guru, nikoga, then they help better ain't no back only bet the me. Hey, Gigi. Gigi, allow tea to run up at the boat, just eat her and bolly, hola, Gigi. Such a go shall I be, Gigi time, yellow bum yas and bule. Show a me like door, Gigi cup, don't know, loca, mob went away, she day. How dead the me, mamma, Jomia do Nico go, mammy, budera, Raja Mulu, the minyamari, she do, like be a cup, be but the me, eh? Chaja a chain, mamma, a saying, eh? The minyama lady got no news, your lady, Majomia dolu, a saying, a chain of Gide, Turinema, like pet in it, ah? Get a wizard allergy, Gigi Piorari go nale, the Boba Sama, the me, eh? Gigi Ponsanga, Tuma Dragango, a bibian, Shonjini de Ponsamu, competent a pianable. A chica, lo you lo miabuno, Gigi, Dodani, Nandone, Manja, Makai Piniba, me. Oh, eh, good to Marica, Pickles and Rimam Hoda, a lasso le Shama Share Alamu, a locaine and Nitangole G only, Bibiato de de Luyen Jema Lady, Tagoma, the Boma Giant, Dino Dine, Dino Gamable. Get a wizard toiletido, Dani, Anasia Pinime. Okay, but Gigi, eh? Gigi Piedu Sagago, Sotaka Taminidobe, Nai and Bio Bonsafi, a wizago, a mere lay like be, Gigi Koya Nato like Bala Gedi, my shipping show one me ya cabby, Toto Tomaya Tabawa Alagaro, a pombi nine alarm you be. And it don't say Niba, Jelly Pion Wicked, Saint Jimu, Nia Dangum, Yasi may be a little tiny, the chain up by Sankaya, Saint Gide, Ede Pi will I yare a pika, Najinsia, a dieva. Najin Shako, a Pyongtune, Pongwebi, A man Shenego, Sasan Yare, a Pika, a Dodo, Beman Lari, A outer Ekan Wenwenje, Pila Yare at the Chalsejo, Uam Yisude Luda U, Majakana, Mindu Bubi Damo, a Tudale, a Ger Kamini Doba. Tuka, Tuma, Jison Shoa Mideli, Uam Yi, Kunaga Misa Begedaga, Lama Shanui, the Miga Sacho Deli, the Losa Dulosa Linebe, Boa Shedin Nijayada. Oh, Naso, Ho Ngezoma Shawe Malegayo. A mamma shibula kawi, I claim my linele maple genegui. Palule sudo, Tadine, Danga gale, siawine sudo, Dudo chinjin sipinya, playing, shinny, jangwe, se genegui. Chichika, the me such osiali, she de lo pianimeno. Now be dine and emma impiala metini, Didoma and emago, uamia darin and misa bijarabo, the me ishin toni bino, chichika. Hent the me, chichinji mapianeli gui. Mapio de me, cut the dole to the other showago. ดอกคาเวมดาเซนไนไลบิอูอามเมงกะเลอูอามเมเบเลตุกะเสียเวนตุมากุมาชินีปะตะชินีเดปงเซมิวดอกคาเวอูอามเมเมเมอตะมากุเจฉะไลดิตุมาผิดตุอะตเวชินเนเซมกาวมูเลอูอามเมงกะอะเซนนคว่จาจินเนปงเซมิวผินีเกดากูอะมะลีชัวว่าซาเอ็นจีเดกะกะปะกะยะอะตเวเอ็งเนคะตุตุวินลาเดลูจีตุอูเนชินบะจินอะเชิงปิเมซองไดคะตะเปลุยะชองยันซั่วปะทาจินโกชัวว่าคันไลยะดิ Sorry, Nadala. Oh, Matthew, show out, Lupiba. Show out, Golego, a dim patare, Luji, a Pumugo, Shayo Sote Swapin, don't pay Shongami, maybe on the man, show out, Tala Kelide, show out, Shendakulo, Jansani, on Loka Negade, a madam, Yelayade, show the Jiga, Cholo Caloni Dagodo, show out the Ditala meeting. At they say a game of Kayado, a new state of Yamabia Dabu, they chatagado, show out, say Tema. Luji, as you single at the same year, did in the day. Joa Sako Shema, tiny bime, Sega Toma Golego, by soap by name, we pet like that, Tolu Joji Tamabe, the way Lele Piniari. Dazo, Angezo Malega, Adijama Dawin Tansanira, Bohola Kawi. How did Uami? Usong Dawin Jare Jolly Subado. Oh, Dazo Tange Dawin Jare Ditane, then we bube. Ekwe, Tange, Indian Ladane, Shadaway, Indian Lada sewing, Durunyago, baby, may say ame. Kawe to my lady got a dog or chojarabi. Bonsan lady, Giada Shinji, then we did Bonsan lady. Kunaka diokayo, and he weird to my villa and he. Ekanema, Saga Gaunide, Pagan Pidune, and he wears Sagago, Nasone Piajala Yaye,
အန်ဒီဝင်းနဲ့မြန်နေချင်းဆိုင်ထိုင်ကုန်းမှာဝင်ထိုင်လိုက်ရင်အမေအရာဝင်မေးလိုက်ချင်းမေ။အော်ဟုတ်တာပေါ့မောင်ကျော်မြတ်ကိုကိုရဲ့တွေးလိုက်သေးလားတမီးကြီးရောဝမေနဲ့။ဟုတ်တွေးလိုက်တယ်အန်ဒီအိမ်ဝမှာ။အော်အေးပါကွင်းတမီးကြီးကအိမ်မှာအသိတက်ဆုံးနဲ့လေးမဆုံးတူမလေးပါ။သူမိဘတွေကသူဆက်တန်းအောင်ပြီးတဲ့နှစ်မှာဆုံးမသွားကြတော့စားပေးစာယူဝဲနေပဲကြောင်းတက်ပြီးတစ်ဖက်ကဆက်ချုပ်ပြီးညီမတွေကိုကြောင်းထားပေးခဲ့ရတာ။စားရေးတောင်ရေးအပိုင်ရောသူပဲတာဝန်ယူရတာပေါ့ကွင်း။အသက်သာ30ပြည့်ခဲ့ပြီးအခုတည်းချစ်သူမရှာရှိသားမထားပဲသူ့ဘဝကိုမိသားစုထံမဲ့ပုံအောင်မြုံနှံထားတာ။အော်ဒါဆိုရင် तू ကအိမ်တော်မပြုတ်တော့ဘူးပေါ့အန်ဒီဝင်း။မပြုတ်တော့ဘူးထင်ပါရဲ့ကွင်း။နောက်ပြီးအန်ဒီဝင်းအနေနဲ့ကလည်းသူ့လေးနဲ့ပဲအနီးကတသက်လုံးနေသွားကြင်တာကွင်း။တန်တဲ့တူမနှစ်ယောက်ကိုတော့တင်တော်တဲ့သူလေးနဲ့တွေ့ရင်အိမ်တော်ချပေးဖို့စီစဉ်ထားပြီးသားလေ။ဒေါက်ခဝေကခံကြောလွန်လာတဲ့ဒေါက်တာကျော်မြတ်ကိုကိုကိုအတိတ်ပဲပါပါဆိုက်ကြည့်ပြီးဆိုလိုက်တော့ကျော်မြတ်ကိုကိုကလည်းပညာရှိသူပြီးပြီအလိုက်တဲ့ရရကလေးပြုံးလိုက်ပြီ။ကောင်းပါတယ်အန်ဒီအစီအစဉ်ကဒါနဲ့ရောဝမေကိုလည်းတူမငယ်တွေလိုအိမ်တော်ချပေးတဲ့နယ်လို့ထင်နေအန်ဒီ။ဘာလို့လဲဆိုတော့ရောဝမေကလည်းအရင်ချစ်စရာကောင်းတယ်လေ။တားကြည့်ခဝင်းနဲ့စကားပြောရအောင်ကွင်းဖဖေချန်နဲ့လမ်းဆန်းလျှောက်လိုက်အောင်မယ်။အော်ဟုတ်ကဲ့ဖဖေ။ဦးအောင်မြင့်တရားဒုက္ခဆွဲကန်ကဧကန်နဲ့မှထွက်လာခဲ့လိုက်တယ်။စကားပြောပွင့်လင်းလုံးနဲ့တားကြည့်ရဲ့စကားတွေကလူငယ်ဆန်လုံးနေတာကြောင့်ညနာပူကတမင်ရှောင်ထွက်လာခဲ့ခြင်းမင်းကျေးဇူးတင်လိုက်တာတူမောင်ရဲ့အန်ဒီတူမတွေကိုလှတဲ့ပြောလို့ဒါပေမဲ့တူမကြီးကတော့အိမ်အောင်လုံးဝမပြုတ်တော့ဘူးလို့အန်ဒီထင်နေဒါအန်ဒီအထင်မှာကျွန်တော်အမြင်ပြောရရင်ရောဝမေပုံစံကနှလုံးသားနှူးညံ့နေချစ်တဲ့နှလုံးသားလည်းရှိတယ်သူချစ်ကိုချစ်အကြိုက်ဆုံးလိုက်ရင်အိမ်အောင်ပြုတ်လိုက်မယ်အန်ဒီတူမောင်ကလည်းကွယ်အန်ဒီကအငငယ်နှစ်ယောက်ကိုပဲအိမ်အောင်ချပေးချင်တာကွယ်ဟုတ်ကဲ့ပါဒါပေမဲ့အချိန်ကိုတော့စောင့်ကြည့်ပေးဖို့အန်ဒီအရာရာအချိန်ကပဲပြောပြသွားလိမ့်မယ်။အေးပါ၊တူမောင်ပြောသလိုပဲအချိန်ပဲစောင့်ကြည့်ရမှာပေါ့ကွင်။ဟုတ်ကဲ့အန်ဒီ။ဒေါက်ခဝေနဲ့စကားခဏပြောပြတာနဲ့ဒေါက်ခဝေပြန်သွားတယ်။ဒီတော့မှအိမ်ပေါ်တက်ကိုတက်လာခဲ့ပြီးရန်နာတစ်ဖက်မှာတစ်ဖက်အိမ်တသေးလေးထံမြောင်းငယ်ကြည့်နေမိတယ်။ကြောင်မြတ်ကိုကိုမြောင်းဝင်နေခုနကသူနဲ့ခက်ချင်ချင်တိုက်ခတ်မိတော့ရောဝမေဆိုတဲ့မိန်းကလေးတန်းစိတ်ကရှောင်နေမိတယ်။အိဆက်နူးညံ့သောအထီးတွေကရှင်နယ်ကိုရှိန်မြများနဲ့နှလုံးခုန်တဲ့နေကိုကျဲလောင်စေတယ်။လာလိုက်တဲ့မိန်းကလေးလူခဏကိုအစိပ်ပိုင်းတွေကိုစာလို့ရလက်တွေပါနီးယူကျင်ညက်ခဲ့တဲ့သူ့လူဆံဝင်ကြီးကရုံးဝတ္ထုပိုင်းကြားအတော်တန်မိန်းကလေးမျိုးလောက်ကိုရှင်မခုံမီမိန်းကလေးတွေရဲ့ခဏကိုဖွဲ့စည်းတိစောက်ဖို့ကိုအယိုးကြည့်ကြည့်အရင်ခန်းခန်းတက်သည့်နားလဲထားသူမူမိန်းကလေးတွေရဲ့တဘာဝခဏကိုဖွဲ့စည်းပုံကသူ့အတွက်ရှင်ခုံစရာမကောင်းတော့သို့တော့အမှန်မတင်ပွေဖက်မိလိုက်တဲ့ရောဝမီရဲ့အထီးတွေမှာတော့သူ့ရှင်မှုပြောင်းဝင်သွားမိတာအမှန်ပါအသက်က30သူတို့15နှစ်တောင်ငယ်နေဘာပဲဖြစ်ဖြစ်အခြေရေးအိမ်တော်ရေးမှာအသက်ရွယ်ကဗဒနာမှမဟုတ်တာချစ်ချင်းမြတ်တာကသာအဓိကပဲမဟုတ်လားမဖြစ်သေးပါဘူးဒီမင်းကလေးနဲ့အချိန်ကြာကြီးစကားပြောလို့ရအောင်ကြံအောင်ပါပဲကြောင်မြတ်ကိုကိုတရားထွက်လာတဲ့သူ့ကြံစီတွေကိုသဘောကျကတယောက်တည်းပြုံးနေမိတော့တယ်သမီးရေလူကြီးသူမနဲ့စကားကောင်းကောင်းမပြောရသေးဘူးပြန်သွားရတယ်လို့ရိုင်းရကြတာပေါ့သမီးရေအိုးအဲ့ဒီဦးလေးစကားပြောတာကိုလည်းတွေးကြည့်ပါအောင်ကြည့်ကြည့်ရင်သူကရောင်းဝမ်းနဲ့မိမဖြစ်ခြင်းမူမြမလေးနဲ့မှခင်မင်ရှင်းနေကျင်တာလေជីကြီးရေ။အော်သမီးရေရသက်ဝဲကိုသဘောကျတယ်ဆိုရင်လည်းသမီးညမလေးပဲကောင်းစားမှာပဲလေ။တိခန့်စိတ်မွေးမှာပေါ့သမီးရေ။ဟုတ်ကဲ့ပါជីကြီးရေ။နောက်ဆိုရင်ရောင်းဝမ်းစိတ်လိုက်မှမလုပ်တော့ပါဘူး။ရေရှည်အတွက်ပဲជីတော့ပါမယ်ရှင်။ကောင်းပါတယ်သမီးရေ။လူဆိုတာလိမ္မာပါနဲ့တက်ရမယ်။ရေရှည်ကိုတွေးတက်ရမယ်။ကဲជីကြီးထမင်းချက်လိုက်အောင်မယ်။သမီးပါစားကြလဲပြောလေ။ရပါတယ်ជីကြီးစားကြတာချက်ဒီမဲငွေ9000အေးပါသမီးရေជីជីထံအစောကမှအထယ်လာရွေးတော့ငွေ9000ကိုအနှဲလိုက်တော့ជីជីကချက်ပြုတ်ရမီးဖို့ဆောင်တဲ့ကိုဝင်သွားတယ်ဒီတော့မှချုပ်လက်စအထယ်ကိုလက်စသက်ချုပ်ရတယ်ဒီနေ့လာရွေးမဲ့အထယ်တွေက၄၅ဆုံရှိတယ်စုံပြီးလာရွေးလျင်စုပူးတဲ့1000ကျော်လောက်စုငွေထည့်နိုင်မယ်တသိန်းလောက်စုငွေရတာနဲ့အင်ကြီးကြီးအောင်ဖက်ဆက်ရမယ်အကြီးကြီးမှဥကောင်းပြပြအိတ်နိုင်မယ်လေရောင်းဝါတရားအကြီးကြီးအောင်ဆက်နိုင်မှုအရေးစိတ်အားထက်သန်နေတော့တယ်ဒီနေ့ကချုပ်ဆရာအထက်တွေကပုံအောင်နေသည်မို့ရှင်ခုံနာတွေပေးဖဲ့ပြစ်ပြီးအချုပ်လုတ်ကိုစားရတယ်။အလက်မရနုဝေကတောက်သုံးရည်အတွက်မျက်စိမှရေခတ်နေတယ်။ဤအိမ်လေးမှာရေမီပြပြဆုပ်ဆုပ်မရှိပါ။ငွေပေါ်ရှန်ရည်ဝယ်ထားသောလူမနေတဲ့အိမ်ကလေးကိုမှဝယ်ယူကနေထိုင်ရသည်မို့လိုအပ်ချက်များကများနေတယ်။ခုချိန်ငွေကသမားတို့တဲတဲကိုက်ဖြစ်နေတယ်။ငွေရှိလျင်အသုံးချရမယ့်နေရာတွေကအစီအရင်နဲ့စောင့်နေကြတယ်။မဖြစ်သေးပါဘူး။ငွေကိုထက်ပင်မခန့်ကမှငွေပေါ်စုနိုင်မယ်။မတက်နိုင်ဘူးလေပင်မခံရမှာပဲအားကျိုးမှန်တက်ဖြင့်အထယ်တွေကိုတွန်းချုပ်ပြလိုက်တော့တယ်မနက်ခင်းပိုင်းမှာတင်သုံးနေနီနီပြီးလေပြီ
ခနာနာပြီးရေချိုထမင်းစားရမယ်။အလမိုင်လက်ချုပ်လိုက်ထားနေနော်။တေတေတက်တက်လို့ရေရှည်လှုပ်ရှားကျင်နေဆိုရင်ဘယ်လောက်ပေါ်မစိုးတမိုးထအလေးထားရတယ်။ဟုတ်ကဲ့ပါမမရဲ့။အေးအေးငါရေချိုသွားလိုက်အောင်မယ်နော်။ဟုတ်ကဲ့မမ။အလမကိုထားခဲ့ပြီးမြစ်စိတ်ရေချိုစင်းရင်လုံကြီးရေရှားပြီးရှင်ဘတ်ပေါ်တပတ်လေးချုပ်ပြီးအခန်းထဲကထွက်တော့ကြည်ကြည်ခါခါသူမလက်တပတ်အားဆွဲပြီးနောက်ဖေးစီယုတ်ပေါက်တကားစီလက်ဆွဲခေါ်သွားတယ်။ဘာလဲကြည်ကြည်ခန့်မပြောမစုံနဲ့လှန့်လိုက်တာအကျိုးကြောင့်လေပြောပါအောင်ကြည်ကြည်ခက်ကလည်းကြည်ကြည်ခန့်ရဲ့အပြုံမှုကြောင့်ရှင်များတုံကအတန်တွေပင်ကတုံကရင်ဖြစ်လာတယ်။သမီးကမလိုက်မှဆိုလို့မပြောမစုံလက်ဆွဲခေါ်လာတာဒီမှာရေချိုးအဝိရှော်ရမယ်သမီး။ဟဲ့ကြည်ကြည်ကလည်းဒီဆိုင်ကြီးကရုံးဝါတို့နဲ့မှမသက်ဆိုင်တော့တာထားလိုက်ပါတော့ရုံးဝါတို့စိတ်ကြိုက်တော့မို့အပြောကျတဲ့အေးရောက်တွေမြစ်ပြင်ကြီးရှိနေရပဲကြည်ကြည်ရင်သူများပိုင်တဲ့ထက်ကျူးကျော်နေရတာအားနာစရာကြီး။နောက်ပြီးသူများမျက်နှာလဲကြည့်ရသေးတယ်လေ။ကြည့်စရာမလိုပါဘူးသမီးရင်။ဆောင်းဝင်းကြီးကိုတိုင်ကအိမ်မှာပုံပိုင်မရှိတာမြင်လို့ခုနကပဲကြည်ကြည်တို့မိသားစုသုံးဆွဲဖို့ဒီရေပုံပိုင်လေးကိုအပိုင်သုံးစေလိုက်တာ။ကဲလွတ်လွတ်လပ်လပ်ချိုးပါအင်။ကြည်ကြည်တယောက်လုံးဘေးမှာအဖို့ဆောင်နေပေးတာပဲ။ဆန်အင်ကြီးနဲ့ကလည်းအဝေးကြီးပဲ။ဘာမှရှက်ကြောက်နေစရာမလိုဘူး။စိတ်ညစ်လိုက်တာနော်။ကြည်ကြည်ခက်ကသူမကိုဆွဲခေါ်ခဲ့ရင်ဆန်အင်ကြီးရဲ့နောက်ဖေးရေပုံပိုင်းလေးရှိကိုရောက်နေကြပြီမဟုတ်လားဆန်အင်ကြီးနဲ့သမားတို့အင်္ဂလိပ်ရဲ့ခြံစည်ရိုးနောက်ထိပ်မှာလူတကူစားတမ်းမန်းတကားပေါက်လေးရှိတယ်ထိုတကားပေါက်ကနေသမားနဲ့ជីကြီးတို့တို့ရှုပ်ဝင်လာကြတာမဟုတ်လားပြီးတော့နောက်ဖေးရေပုံပိုင်းလေးကခြံနောက်ပိုင်းမှာရှိတယ်သီးပင်စားပင်တွေရေလောင်းမှုအတွက်ထားရှိထားသောရေပုံပိုင်းလေးဖြစ်တယ်တောက်သုံးရင်နဲ့ချိုးရင်အတွက်ကဆန်အင်ကြီးရဲ့မြောက်ဘက်ကလေးမှာရေကန်ជីကြီးတည်ထားတာရှိတယ်ကျော်ဝါကတော့ရေကန်ကြည့်တဲ့ဤပုံပိုင်းလေးမှရေချိုးပြတာများတယ်။လွတ်လပ်တဲ့လူသူရှင်လေးနဲ့နောက်ပြီးရေကလည်းကြင်များအေးစိမ့်နေတယ်။ရှော့ဖို့ဆရာလေးပေပက်လက်ကြောက်ပြအကြီးကြီးခင်းကျင်းထားတာကြောင့်ဝါသနာပါပါကကြောက်ပြပေါ်တဲ့အငိမ့်ကားလို့ရပါသေးတယ်။ကျော်ဝါမေကြည့်ကြည့်တဲ့မျက်စောင်းလေးခဲပြစ်ပြီးရှင်မဘော်ကတပတ်လေးကိုခွာချပြီးကံမောင်းမောင်းပြစ်တင်ကခတ်တသက်ပင်ရေလောင်းချိုးလိုက်တယ်။ပြပြချိုးပါသမီးရင်ကြည်ကြည်ဟင်းဟူသွားချလိုက်အောင်မေငါဥက္ကဋ်တွေထားထားတာတူးကုန်လိမ့်မယ်။အိုးရောင်းဝပီးပြီးကြည်ကြည်တခါတည်းလိုက်မယ်ဟဲ့အပူတွေရှက်ကုန်မယ်အနေဆုံးမင်းနေ20လောက်တော့ရေစိမ်အောင်မှာပေါ့လောဘမကြီးနဲ့ချုံနေချက်ချင်းပြန်လာခဲ့မယ်ဟာကြည်ကြည်ရလေဝါပိုက်ပိုက်ခန္ဓာကိုယ်ကြီးဖြင့်ဤပတ်ထွက်ခွာသောကြည်ကြည်ရဲ့နောက်ပိုင်းကြီးကိုတမချာကကျေးလိုက်ပြီးခန္ဓာကိုယ်အနှက်ဆက်ပြားတိုက်ခါကြည်တွန်းနေလိုက်တယ်ကိုယ်အင်ကိုရမဟုတ်တော့ဘူးဆိုတဲ့အသေးကစိတ်မလုံးသလိုခံစားရတယ်နောက်ပြီးအီအင်ကြီးထဲမှာယောက်ျားသားတွေကြီးပဲနေထိုင်ကြတာအတွေ့တဲ့စိုးရိမ်စိတ်တွေဝင်လာတာကြောင့်ကြည်ကြည်ပြန်လာကိုမဆောင်တော့ပင်ရေချိုးလက်စတက်လိုက်ပြီးရှင်ဘတ်ပေါ်တပတ်လေးချုံကအိမ်ဘက်ကိုပြန်လာခဲ့လိုက်တယ်။အိမ်ထဲခြေချမိပြီးဆိုကမှစိတ်လုံးချုံတယ်လို့ခန်းစားလိုက်ရတယ်။ဟဲ့တော့ဟိုလူကြီးကရောက်နေတယ်။ရေချိုးပြီးပြန်လာအင်းရှိခွေပြက်ကစပွဲဝိုင်းလေးမှာကြည်ကြည်နဲ့ရှင်ထိုင်ပြီးလေပေးဖြောင်းနေတော့ဇာဝင်ကြီးဦးကျော်မြတ်ကိုကိုကြောင့်ခြေလန်းတွေဖြင့်တုံဆိုင်သွားရတယ်။ကြည်ကြည်တို့မမြင်အောင်ခြေပွားလျှောက်ပြီးအိမ်လေးထဲသို့ဝင်ဖို့အပြင်ကြည်ကြည်ကမြင်သွားကမင်းငော့ပြလေပြီးဟဲ့သမီးမောင်ကျော်မြတ်နဲ့မိတ်ဆက်ပေးမလို့အဝိစာအမြန်လဲပြီးထွက်လာခဲ့ဦးဟုတ်ကဲ့ကြည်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 စကားကိုဖြေပြီးဆံဝင်ကြီးထံအကြည့်ရောက်မိခိုင်းသမထံဆူဆူဆက်ဆက်ကြည့်နေတော့လူချောကြီးရဲ့အကြည့်တွေကြောင့်ရှင်နေခုံရတယ်အိမ်လေးတဲ့ရှက်ပြပြပြေးဝင်ရသေးကခလုတ်ပင်တိုင်းမိမတတ်ပါလေ။အိုးဒုက္ခပါပဲငါဘလို့တွေဖြစ်နေရတာပါလဲစိတ်ကိုတင်းငြိမ်အောင်ထားရင်ကြည်ကြည်တို့စပွဲရှိရာသို့လျှောက်လာခဲ့တယ်ဆံဝင်ကြီးနဲ့မျက်နှာချင်းဆိုင်ထိုင်ကုန်မှာရုံးဝထိုင်လိုက်တယ်မောင်ကျော်မြတ်ကိုကိုသူဟာသူ့မှာအကြည့်ဆုံးရောက်ဝမေးနေအငယ်မဆရာဝန်မကဒီနေ့အိမ်ပြန်လာမယ်ပြောတာပဲကွင်သူပြန်လာမှထပ်ပြီးမိတ်ဆက်ပေးရမှာပဲဟုတ်ရပါတယ်အန်တီခန်ကျွန်တော်ကရောက်ဝမေးနဲ့ပဲခင်ကျင်တာပါအိုးဆရာဝန်ကြီးရဲ့ပွင့်လင်းသောအပြောဆိုကြောင့်သူမရောကြည်ကြည်ပါဆရာဝန်ကြီးထံပြုပြဲကြည့်မိကြတယ်ဒါကိုသိသောဆရာဝန်ကြီးကပြုံးတုံ့နှုံအမူအရာဖြင့်ရောက်ဝမေးကအယမ်းချစ်ဖို့ကောင်းတယ်လေဒါကြောင့်သူနဲ့ပဲခင်မင်ရှင်နေချင်တယ်အငယ်မလေးလည်းလှပါတယ်တူမောင်ရင်ယနေ့သူပြန်လာရင်မင်းတွေ့ရပါလိမ့်မယ်။ဟုတ်ကဲ့ပါအန်တီ။ဒါနဲ့သမီးချင်းတူမောင်စားဖို့ရှင်နေချမ်းနဲ့လက်ဖက်လေးတွားပြင်လေကွင်။အလေလာတုံးလေးရှိတာလေးနဲ့အိတ်ခင်ရအောင်။ဟုတ်ကဲ့ကြည်ချင်း။ရောက်ပါမယ်မပြေးရုံတမဲစပွဲဝိုင်းမှထွက်လာခဲ့လိုက်တယ်။ဂျက်တင်ပွင့်လုံးတဲ့စကလုံးနဲ့ဆောင်းဝင်ကြီးရဲ့စကားတွေကရိုးသားမှုမရှိတဲ့အတွက်ကြည်ကြီးကိုပဲမျက်နှာပေါ်ကအာနာနေမိတယ်။ရောက်ပါမယ်ခတ်တုတ်တုတ်ပင်ရှင်နေနဲ့လက်ဖက်ကိုပြင်ဆင်ခဲ့ပြီးစပွဲစီသို့တဲမာလာခဲ့တယ်။သမီးတို့ထိုင်ပြီးစကားပြောရကြအောင်လူမောင်ကအင်းကထမင်းဟင်းစားကြည့်ကျင်လို့နေជីជីကထမင်းဟင်းနဲ့သွားနှိမ့်လာအောင်မယ်။အိုးသမီးလုံးလိုက်ပါမယ်ជីជីရင်ជីជីကဆောင်းဝင်ကြီးနဲ့အေးဆေးထိုင်ပြီးစကားပြောနေပါ။ကြရင်ជីជីချက်ထားတာជីជីပဲလက်ဆတ်တက်ချင်တဲ့သမီးစကားပြောပြီးကြံခဲ့ပါ။သမားထံကအပြေစကားတော့မဆောင်တော့ပဲ
Mimu gane ku jika ka piyabya dalay thwadwari. Niro ma bin pinta popwa li tche jicha bi siya wen jita miyalo anta lan jilai di. Jawa mi, sa chow da su, a jen pi mani ma bin no kali. Si, ucha miya kuku. Siya wen jie kali so do akko wa jau tuma ade saingu che piya lai dalu kasa jeta miyo piyadwari. Palu miyalo piyo niya da li, miya kuta sanga ni maga ngere li. Da jang kuta yane si mi kali lu ko lai da. Dane Pibao, such a yada Piman Lalu. Jamia Kokoga, Pagadi Shinsanide, Yena Pubu Lala Lizzi, Kangangi, Milady, Meneka, Tuyenguine, Mamadin, Coen Lade, Tomaya, Tito Lidega, Tujenuko, Akuti, Pianduida, Coni, Midi. Akule, Tushi, John Jungle, Tiny Day, Claymali, Bosanga, Tripechensia, Kaunari, Enama Bibulo, Sompiatari, Tuya, Season Rigoda, Tomali, Jump, Piatin, Jinin, Pinibi. J only, Sholigale. So be Pinisia Gala on Loni Dago, do a mego lemma pibe, no say be, time on it, she in a songa, the male say de Mumamanago, Piada Nidabelli. Hey, Pilegua. Ho, a champion, my mari. The Nibala win with Chile, such a daga. The town jodo, we mari, Oman or Machibubo, the Catali Linga Dame, we mari. Daso, Bulolo Nama Mali, Osea win Bosagale, Songa and Jantaya Mane, Aguya Sawini, Saint Biela. Dianji weda gaya jujani shikdela. Palaise said the low mini though, Sawinji a major. Jawami nalea kahampi, Sawinji tam yamali don't choga delide. A jujanoyo, Ujam yakuka sabima jani rabi. Jawadu boago, Sawinji do boane, nice abane. Lusura go boaneko, shati pio by ne jayadaba. A lut another way, kuna tade timune, Jawago, mijibane, Sawinji. Obya. Ho, Jawatame where kubian like bao me. Ha, hey. Lonely, lonely, Peter Dado, Kalimale, a few muja, Nebu the Chuckle, Motolaye, don't know, Loka, Jay Kenny, Chipu, Gong like the Kalimale, a Piori Gala to get Agabi, Mana Line, Shine, Tumali, Jango, Dwega, Bidi Dwega, Piabi, Pia, Tumianata, Pioye, Tihani, Adori. Tame Wango, in Shakas, a way, Mabe, cook up your singer, dream with pity, Jijika, Yanaga, Pioda, Yumyo, Momaso, Bosan, Pianity. Gigi Bada Jam, Mapona, Mapina, and BD Piane Jada Bali. Domane Gigi, Sawinji, Tamento Sanago, Bima Shaka, Tamehi, Luatarigo, Piesi, Bene Mide, Abadaya, Lene, Nepesani, the Sawinji Bonsanga, the Gego Hansamu Ginga, Saja Sadao Nejimi. Chula the Lachanta de Gidega, Chusu Lunga, Tejo Sainibi, Miam Miam Tanidi, now be Nula Lam Winnie Lady Gale, Atejala on Shainuinidi. Say to a kind of Siawinji and Ladriga, a new band chamomo, so then they bear kind in the who show us you saw meeting. Manega a gay catching it, show then Chachajigo, Shakuro, Sailu, Laya, at this say a gay kalo shalibi. Nia no penny at Dajeni, Tanta Mama, a shamma, they don't majata jam yana bone, Yalumia Panga, Sasamu, Artinido, Dissiawinji Baloja, Lubioji Pinida Bale, who Draga, a Pishamia Bay Pinidi. Menapian, Pepeo Jango in Piame and Dika. Hey, Tasso in Mount Domia address, I eat all your cut ribbon. A camadribo, and the eh? Nere Babi Dawin Jada, Dilobe good and Chapio Sadao Yadali. Ying a little Dilobe, Tubada Chapio Sadao Tami. Dilole Behobam Legue, and the Cadone, any Jim Pinimado, coming in to a pumini donne. A la Sayama Pin, Minamarigo, Taminja and Pokai Lami. Hing on Mahodam Mashida Linedo, Nidan Jinai Mare, Mount Domia. Malobane, Andy Kaye, a Lucio Bane, General Padabe, Chapio Sabame. Mahota, Gue, Saint Magampi, and Malobane, Managa Savi, a Chautan Lady, Jo Lobby, Doya Sala, Andika, Botabi, me, get him in Savi, a Chodela, or Majomia. Okay, Jomia Coco, Andy Kaye, Sagada, Tamin Sada, Bidani, Tanya, and Medalongo, Gawa Libi, Joa Messigo, a Jiga, Piacane, Shaldari. Jason, Kale Maliga, Dugo, at the Suicide Jinny Dabi. A gene, Joa me a jido tata do diabi, Yanale, Niele, Nialale, Chadale Duga, two by Chesia Gala on Lade, Joa me sode, Alana the Mileba, a cho debi, and he cane sagasami, Piovidane, Joyawa Chandi Badu to Piana Galade, to say Gado, Joa me a laja, Shimu me moye, Mountima Piana in Pine Gayari, to my lego, Nama Cotabi, a grandma no bitchin say dega, to say tema to Papa Bobalade. Doka Babi, Nasai Degale, Dickle Malina Duma, Sancho Doyabi Timaye. Go Pico and all Minta Pi, Dunalong Conanego, Godaina Songa, the deep you name Midori. Yaning Anaima, and Yamasha the way Piaola Daja,
ทำไมวันนี้มาเปิดเสียงนี่ดิยามาเงาตัวมาเลยยามาใจเนี่ยตาท่าจังสักเจ้ากูจะน่าบีฉันเปลี่ยนเด็กขนาดนั้นซีเซนแค่ยังดิตุขมยาเสียจีเปื่อยยังได้ตั้งงาดอเต็มสามีมีตาสูงเงยมีสาลีตลามาเปลี่ยนตัวมาเลยใจเด็ดเห็นเหรอกะตีเจ้าเล่เล่สักเจ้ารู้เห็นตาดูน้าบีงบีตัวเสียเนี่ยผสมเจ้าจุดจ่อรูปเจดีอากูจะว่าชะตาละกะกูจะเอาโยกูจะอุ่นเอเจ้าจ่อรีบีร้องงบยาเอเจ้า น้าพี่กับพี่ตัวเสียเนี่ยผสมเจ้าจุดจ่อรูปเจดีอากูจะว่าชะตาละกะกูจะเอาโยกูจะอุ่นเอเจ้าจ่อรีบีร้องงบยาเอเจ้าน้าพี่ก็เลยไปกูมาสลาลีเนี่ยนั่งเฉลี่ยเฉบีเห็นหนูเนี่ยเสียดาวเฉดีอากูรอชะเบียวพีซีบีโมมีตาสูดันยีละยีเนี่ยทำไมไปเลยกูเซนเวนี่จ้าเลยยังไงมะยี่กูเสียวินจีเนี่ยไม่ใช่พี่ยาวไหมทำไมสาดาวเนี่ยยีจีข้ากับสกาสลาลีชาวอาบักคงเลยกูไม่ติดมาตาตัวไล่มีเดจีข้าดมยาไม่เคยเชื่อพี่บีฮันกู
ောင်းလက်ဆုံးလို့ပြန်တဲ့ကြမယ်ဆိုရင်တော့ရှင်နာနာနဲ့ကြံရည်ခဲ့ရမှာပါကြိခတ်ကတော့အရွယ်လေးကောင်းတော့သူ့သမက်ရှာတင်နေတယ်သူ့သမက်ဖမ်းဖို့အမည်နာမှတဲ့ဆောင်ဝင်ကြီးဦးကျော်မြတ်ကိုကိုကထိတ်ဆုံးဖြစ်နေတယ်နယ်လက်တာဝန်ထမ်းဆောင်နေတဲ့တော်မြတ်ကိုကိုကဒုတိယဖမ်းမဲ့သူ့သမက်လေးပါညီမနှစ်ယောက်နဲ့ဆောင်ဝင်ကြီးကိုကိုတဲပဲထွက်ထွက်ချင်းမီထွက်ထွက်ဆောင်ဝင်ကြီးကိုကိုသူ့သမက်တော်ရရင်ရှာပြီကြိခတ်သဘောထားကိုရုံဝအပြစ်မတင်လို့ပါအပြုတ်ကြီးလူလူတယောက်ဆိုပေမဲ့တို့မတွေပေါ်ထားရှိတဲ့ကြိခက်ကဲစေတနာမြေတာတွေကလူတဲ့ကြီးမာလုံးနေတို့မကိုတော့ကြိခက်ကအနာထားပြီးချစ်ချင်းတည်တယ်လေထိုစကားကိုကြားမိတော့ဘာအတွက်ရဲ့မသိရုံဝနာကျင်တယ်လို့ခံစားရတယ်ဘာပဲဖြစ်ဖြစ်ကြိခက်ရဲ့စေတနာမြေတာတွေကကွက်ကြားမိုးလို့ရသွန်းတာမျိုးမဟုတ်ဒါကိုလည်းရုံဝသိတယ်သို့တော်ရုံဝစိတ်ကလူငယ်လူရွယ်တွေလို့ရှင်းခုံပြောပါတတ်ပါတယ်အိမ်တော်ပြုတ်ကျင်တာမဟုတ်ပေမဲ့ကျောင်းဝမှာလည်းအသေးနှလုံးနဲ့ပြေမှုကျောင်းဝမှာလည်းချစ်တဲ့စိတ်နှလုံးသားအပြည့်ရှိတဲ့ကြိခက်ရင်နေကျင်တာပေါ့ကြိခက်အနာမှာဒါပေမဲ့လေကျောင်းဝနှလုံးသားကိုကိုယ်တိုင်အစိုးမရသေးဘူးကြိခက်ရင်အခုလေကျောင်းဝနှလုံးသားတွေဆရာဝန်ကြီးထံမှာပဲပြုံးလဲကျင်နေပြီကြိခက်ရင်မင်းရဆရာဝန်လည်းကြည့်တယ်အသက်ကြီးလားငယ်လားရောရောချောလို့လားရုပ်ကတော့ချောမှချောပဲအေးကိုရီးယားမင်းသားကတော့အဖေခေါ်ရမယ်အသက်ကတော့ကြည့်ပြီ55နှစ်အိုးလုတ်ပြီကြိကြိကလည်းကြည့်ခတ်အပြောကြောင့်အငယ်မာရောတုံမပါ PTT ဖြစ်သွားကြပြီးအတန်ထွက်အောင်ရှင်မောလိုက်ကြတယ်။အငယ်မာကကြည့်ခတ်စကားကိုသဘောမကျဟန်ဖြင့်နှက်ခမ်းကိုစူထော်လိုက်ပြီးတော်ပါပြီအသက်ကြီးရင်တော့မိတ်ဆက်မပေးနဲ့ဒီရွယ်တိအိမ်အောင်မပြုတ်ပဲနေမှာတော့လူပြိုဆက်မှလည်းမဟုတ်တော့ဘူး။ဟေးအသက်ကိုမကြည့်နဲ့ရုပ်ကိုအရင်ကြည့်ပေးမှဝေဖန်။ဟင်မင်းမဆက်ချင်ဘူး။မမတို့နှစ်ယောက်နဲ့သာကြွဝင်းအောင်လှုပ်ပေးလိုက်။သမီးမငငယ်ချောချောတငငယ်ချင်းဆရာဝန်တွေမှပက်လက်ဝိုင်းလို့ကြည့်ခတ်ရင်ပြပြဆူဆူနဲ့ထမင်းစားကိုလက်စားတက်ပြီးရွက်သွေထွက်သွားတာကြောင့်တော့ခက်လက်ဝေတရားအလိုမကျဟန်ဖြင့်တမချကကြံရည်ခဲ့တယ်။ရောဝါကတော့တူရင်းနှစ်ယောက်ကြာဝင်ပြီးစောရကတက်မနေတော့ပင်အထက်ချုပ်ဆရာတွေကြံနေသေးတာကြောင့်လက်စေးပြီးထွက်လာခဲ့လိုက်တယ်။ညဆယ်နာရီအထိစက်ချုပ်ရမယ်။နောက်ကျော်ရီတက်လာရင်အလမကိုကြောချုပ်ခံရမယ်။အိမ်မပြောလင်းရင်အားစေးတောက်ပြီးအိပ်ရမယ်။ဒါမှမနဲ့ပြန်အတွက်အလုဆက်လုပ်ဖို့အားအင်အပြည့်ရမယ်လေ။ညစင်နိုင်မှာပဲဆက်ချုပ်တာရှင်းနာလိုက်ပြီးညနာသစ်ခါအိယာဝင်ခဲ့တယ်။အမှန်ဆိုစိတ်ရှိသလားမယမနာလှုပ်ချင်နေခဲ့တာ။သို့တော့တချောင်းချောင်းမြင်နေတဲ့ဆက်တန်းကြီးကြောင့်ကြည်ကြည်အိမ်မြမှာလည်းတွေးပူရသလိုတစ်ဖက်အိမ်ကဆရာဝန်ကြီးစီလည်းဆက်တန်းတွေရောက်နေမှကြောင့်ရုံးဝနားလဲရတယ်။သမားတို့အိမ်နဲ့ဆရာဝန်ကြီးအိမ်ကဝါးတပြန်တသားလောက်ပဲကွာဝေးတယ်။တစ်ဖက်အိမ်ကပြုံမှုလှုပ်ရှားသမျှကိုသမားတို့ဘက်ကအတိုင်းသာမြင်နေရတယ်။ဒါကြောင့်နှိကက်လွန်းနေတဲ့ဆက်တန်းကိုလည်းဟုတ်ပဲအိမ်စွန်ညာတဲ့မရောက်ဘူးလို့မပြောနိုင်ဘူးလေ။နောက်ညတွေမှာညအလုတ်ကိုရှော့ချပြီးနေကင်းမန်အချိန်ပေးချုံလို့ဖို့ဆုံးဖြတ်ထားလိုက်တယ်။အခင်းနဲ့ရောက်လို့ဧကရင်မှာကြောက်ခင်းနေရပေမဲ့စိတ်ထုတ်ကဆရာဝန်ကြီးထံကိုရောက်နေတယ်။နောက်ပြီးသမားရဲ့ပြတင်းတကားဖွင့်ဟထားရုံနဲ့အိမ်ပေါ်ထက်အစုံစုံခန်းမှနေတယ်။ဦးကျော်မြတ်ကိုကိုရဲ့ပြုတ်မှုလှုပ်ရှားမှုတွေကိုရုံးဝအခင်းထဲကအတိုင်းသားမြင်နေရတယ်။အခုလဲသမားမျက်စိချင်းမှာဦးကျော်မြတ်ကိုကိုရဲ့လှုပ်ရှားမှုတွေကဝင်ရောက်လာတယ်။ထိုလူကြီးရဲ့အခြေတို့ကသမထန်ရှင်းမနေပါ။လှုပ်ဆရာရှိတာကိုပဲအာယုံဆိုင်လုပ်နေတာမျိုးအခန်းထဲကအိတ်ကရင်ချင်းရင်ရှက်ခါထိုလူကြီးအပေါ်ဝင်းအင်းကြီးကိုချက်လိုက်တယ်။အုံးအပြုတ်စင်မလေးရောဝါခမအပေါ်ပိုင်းဗလာနှစ်ထိပ်ဖြစ်သွားတယ်။ပြုစိုးခန်းထယ်လုံးနေတယ်။ဆောင်ဝင်ကြီးရဲ့အချိုးစစ်ကြာနာလုံးနေခနာကိုကြီးစီမှာပန်းရောင်တန်းသွားတဲ့မျက်နှာလေးကိုလွှဲဖယ်လိုက်တယ်။မကြပါသမအခြေတို့ကဆောင်ဝင်ကြီးထံတပံဝဲလက်ကရောက်သွားရပြန်နေကျခုတော့လည်းညာဝေးအင်းကြီးလိုအဝိစားကိုဝတ်ထားပြီးအိတ်ကရင်ထက်လက်အိတ်လိုက်တဲ့ဆောင်ဝင်ကြီးကြောင့်သမပခုံးလေးနှစ်ဘက်ကိုအသာတော့မီဆောင်ဝင်ကြီးအခန်းကိုကြောပေးကအိတ်ပြစ်လိုက်တယ်ဒီလိုမှကြောပေးမအိတ်ရင်သမအိတ်လို့ရမည်မဟုတ်
အခုတလောဒီလူကြီးကသမိုင်းရဲ့စိတ်အာရုံကိုအတော်လွှမ်းမိုးနေခဲ့တာစိတ်နောက်ဆက်ပြင်းလွန်းလှပါတယ်နောက်ပြီးမထီထီစကလုံးတွေကလည်းသမဘော်မယုံတာချင်းချက်ခုလိုပဲမိန်းကလေးပေါင်းများစွာကိုစကလုံးတွေနဲ့ရေးသက်သက်ဆိုဘူးတာဒီလူကြီးရဲ့အထာထင်ပါရဲ့ကျင်းတို့ယုံစားပြီးရှင်ခုန်နေလို့မဖြစ်သေးဘူးတစ်ချိန်မှညီမလေးတွေရဲ့ခင်မုန်းလောင်းလဲဖြစ်ချင်းဖြစ်လာအောင်ပါကျင်းခုန်နာရှင်ဖို့တာတွေကိုပေးချိတ်လိုက်ပြီးရောဝအိပ်ပျော်အောင်အိပ်လိုက်ရတယ်သို့တော့အိမ်မက်ထဲထိဝင်ရောက်နှောက်ယှက်နေတဲ့ထိုလူကြီးရဲ့အပြုတ်မှုတွေကအသေးရဆာကောင်းလာတယ်သမီးရှာဝင်းကြီးအိမ်ခဏသွားလိုက်အောင်မေအငယ်မလေးနဲ့မိတ်ဆက်ပေးခြင်းလို့ဟုတ်ဟုတ်ကဲ့ကြည်ကြည်အငယ်မလက်ကိုဆွဲမခွန်ယုံတမဲထွက်သွားတော့ကြည်ကြည်ရဲ့အပြုတ်မှုတွေကြောင့်စိတ်ထဲပုံဝင်မကြလာပြီးရောဝအနေနဲ့ကမိန်းကလေးရှင်ပြီးပြီးတိတ်ခါရှိရှိနေထိုင်စေချင်ပါတယ်တကယ်နှစ်သက်လိုလားတဲ့ယောက်ျားလေးဆိုတာဆိုင်ဆိုင်မြဲမြဲရောက်လာတတ်တာမျိုးသူကအငယ်ဆုံးတူမလေးရက်သစ်ဝေးတဲ့ချောတဲ့လှတဲ့မလားမောင်ကျော်မြဲရဲ့ဟုတ်ကဲ့အန်တီခတ်တူမတွေအကုန်လုံးကတကယ့်ကိုအချောလာတွေကြည့်ပါပဲအန်တီခတ်စကားတွေကတူမအချောလာလေးတွေအတွက်ဂျေလာမြောင်မေးဆန်တဲ့စကားတွေမို့သူအပြုတ်မှုနဲ့စကားလုံးတွေကိုအန်တီခတ်ကြော်ခွင်းနဲ့မစင်သက်ရဖို့စင်ကြင်ပြောဆိုနေရတယ်ကျေးဇူးပါမောင်ကျော်မြဲရင်ရက်သစ်လေးကိုညီမလေးတယောက်လိုသဘောထားပြီးအမြင်မတော်တာရှိရင်သွန်သင်ဆုံးမနိုင်ပါလေကွင်ဟုတ်ကဲ့ပါအန်ဒီခတ်ရင်အခုကဒီရတူမလေးကလည်းရဝဲမှာတောင်းရင်ကြနေတာဆိုတော့အနိကဆုံးမပေးလို့မရသေးဘူးပေါ့။နောက်များကိုရွက်ကိုရတောင်းဝင်ကြလာရင်မိသားစုလိုဆုံးမဖို့အခွင့်အရေးကြုံပါလိမ့်မယ်ဗျာ။အိုးကိုကြီးကလည်းသမီးကိုတူမလို့မခေါ်ပါနဲ့။ရသည်လို့ခေါ်ရင်ရပါပြီ။ရသည်နှကန်းလေးကိုစူထော်ကရန်တွေ့တယ်လို့ဆိုလိုက်တယ်။ကြည်ကြည်ကအတင်းမိတ်ဆက်ပေးဖို့ခေါ်လာခဲ့လို့သာတူမကလိုက်လာခဲ့ရပေမယ့်တကယ်တမ်းတော့စိတ်မပါအကိုလက်တွေမြင်လိုက်ရတဲ့ဆရာဝန်ကြီးရဲ့ယူပါဖျံဖျံကြီးကြောင့်ရွက်သည့်ဆရာဝန်ကြီးရဲ့ရုပ်အသင်ကိုသဘောကျကြည်ကြားသွားခဲ့ရတယ်။သို့တော့ချစ်ကြိုက်တာမျိုးတော့မဟုတ်။တာမန်ရုပ်ချောရဲ့သဘောကျတဲ့ပုံစံမျိုးရဲ့ပါ။အော်ရွက်သည့်အရွယ်ကဦးအတွက်တူမရွယ်သမီးအရွယ်ပဲလေ။တူမအရွယ်မို့တူမခေါ်တာအဆင်ပြေတယ်မလားတူမလေး။ဟုတ်ကဲ့ပါရှင်။ဆရာဝန်ကြီးသဘောရှိတယ်လို့ခေါ်ဆိုနိုင်ပါတယ်။သမီးစိတ်ယုံတာဝန်လေးရှိသေးလို့ပြန်လိုက်ပါအောင်မေ။ကောင်းပြီတူမလေး။ရသည်ဝေသူ့ကိုမျက်စောင်းကြီးခဲကပြန်ချသွားတော့အန်ဒီခတ်ပါသူ့ကိုနှုတ်ဆက်ပြီးပြန်သွားတယ်။လာတာတော့အတော်ကိုချောလာတဲ့မင်းမချောလေးတွေပါ။သို့တော့သူနှလုံးအိမ်ကိုစုပ်ကင်ဖန်ချုပ်ထားသူကရုံဝမေဆိုတဲ့မလှုပ်တလှုပ်ကောင်းမလေးရဲ့ပါ။သူမလေးကိုမြင်တွေ့ပြီးမှသူနှလုံးသားတို့ရင်ရင်ပြိုလဲခြင်းတွေခဲ့တာအမတ်မထင်တွန်းဝင်ခဲ့တဲ့အထီးတွေနုနုကယခုထိသူနှလုံးခုန်နှုန်းကိုအစွမ်းကုန်မြန်စေတော့သူမလေးကိုအမြန်ဆုံးပိုင်ဆိုင်ရဖို့ကြံရွယ်ထားပေမယ့်တပတ်မှလည်းအလုတ်တော်ဝင်လေးတွေရှိနေသေးတာကြောင့်အကောင့်ထဲပေါ်ပေါ်နေရှင်ညာရှင်ဖြစ်နေရတဲ့သူ့ကြံစည်အကောင့်ထဲမပေါ်ရသေးခင်တူမလေးနဲ့ထိတ်တိုက်မဆုံမိဘူးခိတ္တခဏစူးစမ်းရအောင်မင်းသို့မဟုတ်ပဲတူမလေးနဲ့အခါခါတွေ့ဆုံမိရင်သူ့စိတ်ဒုက္ခထိချုံနိုင်မည်မဟုတ်အခုတော့တူမလေးကြောင့်တွေ့မိုံနဲ့ရှင်နေကတအားခုံလာရပြန်နေရောဝမေအကြောင်းဆော်မတွေ့တော့ပဲစိတ်ယုံသွားရင်ခြေတိကုတ်လဲဝဲလိုက်ပြီးကာလေးစီကစိတ်ယုံသူထွက်လာခဲ့လိုက်တယ်သမီးဟင်းချိုင်ပြင်ထားတယ်မောင်ကျော်မြတ်စားဖို့တော့ပို့ပေးပါအောင်ကွယ်အလမအကိုပို့ခိုင်းလိုက်လေကြည်ကြည်ရလေအလမကသွားမဖို့ခြင်းမူတဲ့သမီးသွားပို့လိုက်စမှာကွယ်အခုချိန်ဆရာဝန်ကြီးကလည်းစင်းယုံကပြတ်မြောက်သေးပါဦးမရောက်သေးလို့မသွားကျင်တာပေါ့ကြည်ကြည်ရင်လူမရှိဘဲသူတစ်ပါးအိမ်ကိုပိုင်ဆိုးပိုင်နဲ့မှွင့်ခြင်းမအောင်အိုးအင်းမောင်ကျော်မြတ်ကတစိမ့်မှမဟုတ်တာသူ့လည်းဟင်းချိုင်ပို့ပို့ကိုပြထားပြီးသားဒီမှာအိမ်တော့ပို့ကိုပါကြည်ကြည်ကိုပေးထားသေးတာအိုးကြည်ကြည်ခတ်တုကနော်သူများအတိုင်းလက်ခံရှုံးနေတယ်တော်ကြနဲ့အသုံးဆောင်ပစ္စည်းတွေပျောက်ရှာတယ်ဆိုရင်ကြည်ကြည်ခတ်ပေါ်ဆွဆွဲကြအောင်ပါမဆွဲပါဘူးသမီးရဲ့အရန်ဆိုးရိမ်မနေနဲ့သွားပို့မှသာပိုစမ်းမှာရော့ဒီမှာတော့ဟင်းချိုင်နဲ့အိမ်တော်ကိုလက်တဲ့အတင်းထိုးတဲ့ပေးနေတာကြောင့်ရုံးဝဆက်ချုပ်ကိုရက်ပစ်ပြီးရော့ရုံးဝချမ်းကြီးတဲကိုနောက်ဖေးတကားမှဝင်လာခဲ့တော့တယ်မနက်ခင်းကဆရာဝန်ကြီးနဲ့တွေ့ပြီးပြန်လာကြတဲ့တူကြီးတွေပုံစံကအဆင်ပြေဟန်မပြားအငယ်မကလည်းသူ့ကိုဆရာဝန်ကြီးကတူမလေးဟုခေါ်၍စိတ်တွေဆိုးနေတယ်ဒါကြောင့်ပြောတာပေါ့တူမတွေကိုတစိမ်းယောက်ျားလက်ထဲအတင်းထိုးတဲ့နေမှာတော့ဖဲယောက်ျားကအထင်ကြီးတော့မှလည်းအခုလဲជីជីစကားကိုမပယ်ရှားလို့ရေးတာရုံးဝဟင်းချိုင်ကိုလာပို့ရတာပါအမှန်တော့ဆရာဝန်ကြီးနဲ့နင်းနင်းကက်ကက်မပတ်သက်လို့ပါဒီလူကြီးကြောင့်ရုံးဝရဲ့ခန်းသားချက်တို့ကမူမမှန်နေခဲ့ရတာဘယ်လိုပဲဖြစ်ဖြစ်ရုံးဝကအင်းတွေရှင်မင်းကလေးမို့ခန်းသားချက်ကိုတိုးဝဲတတ်ပါတယ်မင်းကလေးဘက်ကစားရမယ့်အချင်းမြတ်တာမျိုးကိုရုံးဝအသက်တာသိခံသွားမင်းဂုံသိက္ခာကိုတော့လုံးဝထိပါညှို့နှံမခံပါဒါကရုံးဝရဲ့ခံယူချက်အမှန်မှာအိမ်တကားတော့ဖွင့်ပြီးဝင်လာခဲ့ကမိဖို့ဆောင်သည့်တနတ်မမတ်ဆောက်သွားလိုက်ပြီးချိုင်းကိုစပွဲပေါ်တင်ထားလိုက်တဲ့အိမ်အောက်ထပ်တစ်ခုလုံးကတော့ပိတ်ထားပေမဲ့ရတင်းတကားအားလုံးကိုဖွင့်ထားတယ်။အိုးဖုန်တွေကလည်းများလိုက်တာမလဲမကျင်းမဲ့ပြစ်ထားတာထင်ပါရဲ့
มีบุกันตะคุลงอัฐาตัวก็สาบงมาจ้าเบสเวบมาเลยเตช่าจีบากาพ่อเดินในดาวก็ตุยอะไรชาวว่ามันในตาเราเบมีบุจังจีตะคุลงก็ตั้งเชื่อลูกมีบุส่งเชื่ออะไรดีนกูก็เห็นใจท้าบิดาเนี่ยเต็มเปี่ยมบ่บ้าอากูรู้มีมันตัวเรามีบุส่งจีเอ๋ปงมาจ้าอาศัยเงาเปล่าเงาลงจีกูตัวเล็กเปลี่ยนเวลาบีเดี๋ยวเสียดเช้าเนี่ยลูกเชื่อยาดอดีเดี๋ยวข้าบ้าเบอากูจะช่วยเลิกกับเดียวยามยามเย็นด้วยงากูลงจีอัฐินเลือดตาเรามาเบ เรื่อยๆเรื่อยๆจะเป็นลิมาเสียมาใส่เสื้อเวนจี้มีบุษงูแต่เชื่อลูกเป็นมีดาวงูตอนที่นี่เสื้อเวนจี้ก็เปลี่ยนยาวเตลูมีบุษงูจะสั่งลงแต่เชื่อพี่เปียโนเลยเพราะแกเสียบอกก็เพราะแกขวายยาวดีสิอาจจะยาวตัวยาบีแต่บาร์เรสเจ้าตัวเต็มเลยเดอาลองพิสิตัวเราต้องมาเมียนาเลมาช่วยดีเดนเนปลูกเปียโนบีแกน้องมาบ้าตอนนี้เสื้อเวนจี้เปลี่ยนแล้วตัวเนี่ยส่งเจ้าลูกเชิงส่วนนี้เดือดสูบีตอนนี้อาวินิบ้าอุ้มี ชาวว่าลงจีเล็กก็เชื่อมีสิพ่อเนี่ยที่เปลี่ยนเวลาบีมีบุษงูเนี่ยก็ทับบอลมีบุษงูเนี่ยแม่มาเที่ยวเวลาเดียวเชื่อเวนจีจ้าแล้วเพียงการเชื่อเนี่ยจะเสร็จตรงไหนอะไรชาวว่าเห็นใจลาบุรัลละคลีเฮ้ยสบายบ่มาทักเก็บบีชาวว่าเปียโนเมโนเชื่อเวนจีฮะเนี่ยอุลิคลีอุดเดียวเดทมินสายมาเปียโนคลีว่าอุเนี่ยดูพอบิวบีซาบีบาลาโอ้มาซาเจมาวเดียวยาวกับเมียนด้วยชาวว่าก็เทนเตจ้าเลยมีกูบาดาเบซาบาเชื่อเวนจี มีบุคคลว่ามาเปียดลูกเพียงเดียวเชื่อเวนจี้ขณะก่อจีก็อาตาต้องเผยบีทับบุชว่าจูซาไลดีตัวเดอชินีบ้าโอ้เชื่อเวนจี้ไปลูกทารีตัวมาเอ๋ลัตบะกูพันสวยทารีบีตัวมาโกเลโกเต็งจงไปพาไลเดเชื่อเวนจี้เอ๋ลุยยาจ้าเชื่อว่าฉันจะได้เด็กคนนั้นก็เลี้ยบยาเลยไม่ได้จ้าเลนตัวยาดีสอรี่เชื่อว่าอู้อะไรเขาเลี้ยวเชื่อเมียนูนี่นะเอ๋ล่ะอู้บลูเลี้ยมาเลย เจ้าว่ากูรู้บีบ้าเจ้าเวนจี้คงบ่ได้รู้ยังก็สั่นๆลูกบ้านเนี่ยเจ้าเวนจี้นี่ก็รู้นี่เดียมีน่าชั่วใจกูแล้วลีเนี่ยตาต้องเผยท่าไรบีอาตาชุดแดงเป็นยังไงเจ้าว่าเจ้าเล่นจะสู้ไรดีตัวอุจจามีกูก็ตัวมาเอ๋สการ์เรโก้พอเลยเดงก็ไปชิลเลยมาบีตัวมีน่าชั่วใจอาต้องเผยท่าเลยตัวมาเอ๋ลักเลือดกูอาไปไหนพันชูเปล่าไรบีตัวมามีน่าเลือดเนี่ยตาสว่างนั่นใช่ไรโอ้เจ้าเวนจี้ อาซาก้าเจ้าเล่นจะจ้าชงถ้วยเพียงบ่โจซามีเบเม่และด้วยมารอเซียวเวนจี้อันนั้นเนี่ยจ้ามาเชื่อมือเมียเมียตายาบีสิจะมันยิ่งต่อแต่ชุดนั้นเพียงอันนั้นเนี่ยก็แข็งอยู่ไรไม่ได้เลยเอี้ยนชิดเดียมยานูเร่ไปสั่งเจเน่คลีทับบอลาโดเซียวเวนจี้สการ์เรก้าอพยพเซมาเลเชียวัยเอเดซังโง่อันนู้นนี่เนี่ยเชื่อมันนี่เดือดสุดาเชื่อว่าสุดเอตมาตาลีอันที่สองมาอู้ลับบ้าตัวมาโกเลโก้ถ้วยไปยี ยันนั่นเลยอาจจะอันนั้นช่วยในตอนอันนั้นเนี่ยจะได้ลากมาอาทิตย์สุดท้ายเลยคงเวลากันชาวเวนจี้ยังยันน่าช้าใจกูและเนี่ยจนทบทวนไปซะเองจีเรก็เปลี่ยนทัวร์ลากันด้วยเองเปลี่ยนชาวลาไปไม่เลยชาวว่าสักคงมาไม่ทันมีดีไอ้แค่เนี่ยคิดเอาไว้เลยตัวมาเองเสียงส่งกันในจีมีจีเพียบางคนยังรู้แต่ชุดแต่เปลี่ยนแปลงไปเพียงนี้ใช่ไหมเขาไม่เนี่ยบ้างมั้งล่ะจะดูจีซาร์เราไม่ทับบุเรชาวว่ารู้เปลี่ยนย้ายมาเลย อันนั้นใช่ไม่เคยอาบุเรปาเปลี่ยนเลยกูเคยมาดองแม่ตลอดจนนั่งเขียนยาเรศูดามาเจอมูเรอพี่ทูมาหัวละนับไปเจ้าว่าเด็กตะโกจีเซนเนจเน่ดูจอจีทำมาเจน่าอันนั้นโมเรศูดาเจ้าว่าด้วยเชิงของเซลูซานีดาเซนเนลูมาสุดาบีเจ้าว่าอีกเรื่องทำมาลุลุยเจโดกาเซนจีบอดามาชีเดเซเวนจีเอ็คันซิโกชาวมิคายตัวมาอันยาลงตะเพ่ไม่พิจารณาเซเวนจีเอ็บิมูเรจ้า ชาวว่ากระดองกันยิ่งเพี้ยขาแค่นักก็ท้าไปพี่อะไรที่เรามาเอามาคันเลยด้วยใส่ลุลล์ลุลต์ตั้มมาชาบีดอเร่เจ้าข้าบ้าบีใจที่ลูกจีจ้าอันตั้งชื่อยาลุลเตอร์มีนับบีบาร์เร่ยันชิดเดียมยานูเร่ไปสั่งเจเน่เร่มาพี่ไหนมาอู้ไม่ยอมจีบูชาวว่านั่งลงดาวกูเชื่อมาบูสักแค่ลงละลาเลยด้วยเน่ด้วยสั่งพี่ยาวนี่ด้าจะแค่เจนี่ก็ลาเร่เสมาเนี่ยมีด้านเนี่ยทัศน์สุราส่วนยงอู้มาพี่ไหนมาอู้ จีจีข้าก็ติดลูกจีกูงี้มันเดียวเนี่ยไปดูตั้มเนี่ยมันได้ละจีจีสนาโก้เปียวว่าบ่ติดลูกจีเอ๋สกุลงานเนี่ยลูกเอางาเซนจีมีนิทัยมาบ่จีข้าสนาเดียไม่เปียวเองงาโก้ดังงาเลสเซจันตามมาหอบบ่เฮ้ยตั้มีมาลูกข้าเอาเนี่ยละเลยนี่มันก้ามุล่ะใช่จีข้าตั้มีเนี่ยก้ามาเลยมาลูกข้าหน้าอายุเนี่ยละอีบ้ากูเองน้าบีทำเป็นสายเอาทักเกลือทักเกลือเนี่ยมันก้ามุสุยเลยมาจอมยาสีพี่จีเอาเลยตั้มีเอ๋อ นี่ก็มาเลยจีจีเขยสั่งชาวราเป็นแม่ด้วยลูกน้าในดาบาสูชาวว่ากำลังกระเดมีเลนี่ยามาท่าลากเก็บีทำไมวันเชียร์จะมีเวลาแค่ดอดีมาดอจีจีข้ากับพี่ยาดามาโฮ
ชาวเวจีก็ตัวเป็นลากามาพี่อะไรกันเนี่ยมีหน้าปุ่นยาวไหมถ้ามีมีหน้าสาวตั้มีตามมาจ้ามาบีอะไรลงไหนมาเขาเก็บบาดเจ็บยังอ๋อท่านเนี่ยคุณก็เห็นใจตัวปูดามาจอมยันเนี่ยด้วยกันเดี๋ยวตั้มีเอาด้วยกันบาดเจ็บยังอีมากเว้ยเจ็บยังเอเมก็มาลงมาเลยสิพี่มีหน้าเลยเชลีพี่ไรเด้ทุลุจีเอเนเมจ้าอยู่เนี่ยดิฉันว่าฉันเนี่ยก็อคงมีลงในดาดอปูลงในบีเทมาเยกเว้ย โอเคบ้าชิสายตู่ไม่ชอบใครเอาเสียตาทารีอุยยาชอบเยาวสุดเลยสั่นเลี้ยประมาณไปก็เดินสโลบีบาบีชินาเซนเคเรตุอาโลเจสุดมาเลยชิ